ပါလီစောပါဒီကနေ့ဇူလိုင်လ9ရက်နေ့နရီစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့နေ့စဉ်သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာပါရှင်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဒေါ်စောမြရာစာလေးဦးဆောင်တဲ့ ALP အဖွဲ့ခေါင်းဆောင်တချို့လုံခြံခံရတာနဲ့ပတ်သက်ပြီး AA နဲ့ဆက်ဆက်တဲ့တန်တရာရှိသူတွေကိုစစ်ဆေးဖမ်းဆီးနေတဲ့ဆိုတဲ့သတင်း။ရန်ပင်းမြို့ဒေသခံတဦးထောင်သုံးနှစ်အထိရှာမှတ်ခံရနိုင်တဲ့အိမ်ဥပစာပုံမှကိုမြင့်ဆောင်တင်တဲ့အမှုဖွင့်ခံရတဲ့ဆိုတဲ့သတင်း။လုံခြုံရေးတွေတင်းကျပ်နေတဲ့ကြားကဇူလိုင်9ရက်အထိန်အမှတ်လှုပ်ရှားမှုတွေလုပ်ခဲ့တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ဒေါ်စောမြရာစာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP အဖွဲ့ရဲ့ခေါင်းဆောင်တချို့လုံခြံတက်ပြတ်ခံရတာနဲ့ပတ်သက်ပြီး AA နဲ့ဆက်ဆက်တဲ့တန်တရာရှိသူတွေကိုဖမ်းဆီးစစ်ဆေးနေတယ်လို့ ALP အတွင်းရင်းမှူးခိုင်သူရင်းကပြောပါရယ်။ပြီးခဲ့တဲ့ဇူလိုင်လ1ရက်နေ့က ALP ပါတီ2ဥက္ကဋ္ဌခိုင်နေအောင်တယင်းမိုးခိုင်ကျော်မင်းနဲ့တက်သားကျော်ကျော်နိုင်တို့စစ်တွေမျိုးပေါ်မှာသနက်နဲ့ပြစ်သက်ခံခဲ့ရတာဟာရခိုင်တပ်တော် AA အဖွဲ့ကလုံကျန်တာလို့ ALP ကဆွဆေပြီးတရားဝင်ကြေညာချက်လည်းထုတ်ပြန်ထားပါရယ်။တရားခဏ်တွေအမြန်ဆုံးဖော်ထုတ်နိုင်ဖို့အတွက်ပြည်ထရေးဝန်ကြီးဌာနနဲ့ ALP တယင်းတွေပါပူးပေါင်းလှုပ်ဆောင်နေတယ်လို့ခိုင်သူရင်းကဆက်ပြောပါရယ်။ဆက်နေပတ်သက်ပြီးကတရားခဏ်တွေကိုဖန်ပြီးဆောင်ရွက်နိုင်ရတဲ့အတွက်ဒီတွေနဲ့ပေါ့နမိခံတာရောင်းတွေနဲ့ပေါ့ပူပေါင်းဆောင်ရွက်နေပါကျွန်တော်ပြောပြလို့ရနိုင်ဆိုတော့ကျွန်တော်တို့ဆန်တွေနဲ့ပတ်သက်ပြီးတယ်ဆောင်ရွက်မှုတွေရှိနေတယ်ဆိုတော့ဆက်ပြောပြနိုင်ပါသူတို့ apply မရှိကြတော့ brand လုပ်ဖို့ဆိုတာ apply လုပ်ထားကြတော့ retail site တွေနဲ့ဆက်လက်ဆောင်ရွက်ဆက်တွေ့လုပ်ပါလိမ့်မယ်ဖန်ဆီစစ်ဆေးခံနေရသူအရေးအတွက်နဲ့ဘသူတွေဖြစ်တယ်ဘယ်နေရာမှာထားရဲဆိုတာတွေကိုတော့ထုတ်ဖော်မပြောတော့ပါဘူးအခင်ဖြစ်စဉ်က ALP တပ်ဖွဲ့ဝင်3ဦးဟာထိခိုက်ဒဏ်ရာရရှိခဲ့တာကြောင့်စစ်တွေဆေးရုံမှာစေကူတာမှုခံယူနေရင်းကနေဇူလိုင်လ1ရက်နေ့ညပိုင်းမှာတော့စစ်ကောင်စီကလာရောက်ခေါ်ယူသွားခဲ့ပါတယ်။အပြည့်အခက်ရဆေးထားတဲ့ EEO 9ဖွဲ့ရဲ့နေမြေဒေသတွေအတွက်ဆန်အိပ်ပေါင်း6000ကျော်ကိုဂျပန်အစိုးရရဲ့နေပွန်ဖောင်ဒေးရှင်းကထောက်ပံ့ခဲ့တယ်လို့ NCA အဖွဲ့ကဇူလိုင်လ5ရက်နေ့မှာထုတ်ပြန်ထားပါတယ်။ဆန်အိပ်ပေါင်း6400ကိုမစ္စတာဆာဆာကာဝါဦးဆောင်တဲ့နေပွန်ဖောင်ဒေးရှင်းက2022-2023ခုနှစ်အတွက်ထောက်ပံ့ပေးခဲ့တယ်လို့ဖော်ပြထားပါတယ်။နေပွန်ဖောင်ဒေးရှင်းဟာတိုင်းရင်းသားဒေသတွေဖွံ့ဖြိုးရေးမြို့သစ်စီမံကိန်းတွေစတင်ကြောင်းတွေဆေးရုံတွေထောက်ပံ့ပေးတာအပြင်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေအတွက်ဆန်ရိတ်ခါတွေကိုလည်းဖြန့်ဝေပေးနေတာဖြစ်ပြီးလာမယ့် 2023-2024 ခုနှစ်အတွက်လည်းဆက်လက်ပြီးဖြန့်ဝေပေးဖို့စီစဉ်ထားတယ်လို့ဖော်ပြထားပါတယ်။ EEO 9ဖွဲ့ကတော့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ၊ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ညီကြမ်းရေးကောင်စီ KNU KNLAPC ၊လာဟူဒီမိုကရက်တစ်အစည်းအရုံး LDU ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA ပို့အုပ်အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO မွန်ပြည်သစ်ပါတီ NMSP နဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS တို့ရဲ့နေမြေတွေဖြစ်ကြပါရရှင်ရခိုင်ပြည်နယ်ရန်ပြည့်မြို့အမှတ်3ရပ်ကွက်ကဦးအောင်လွင်နဲ့ညီဖြစ်သူတို့ဟာသူတို့ရဲ့နေအိမ်နဲ့ထမင်းဆိုင်တွေဖျက်ဆီးခံလိုက်ရတဲ့အပြင်ထောင်သုံးနှစ်ရှာမှတ်ခံရနိုင်တဲ့အိမ်ဥပစာပုံမှကိုမြင့်ဆောင်တင့်နဲ့အမှုဖွင့်ခံလိုက်ရတယ်လို့သိရပါတယ်ဇူလိုင်လ3ရက်နေ့ကဆောက်လုပ်ရေးဝန်ကြီးဌာနပိုင်မြင်နေရဆိုပြီးရေမိသက်စေပင်ဆောက်လုပ်ရေးစတဲ့ဌာနဆိုင်ရာတွေကလူအင်အား100လောက်နဲ့အိမ်နဲ့ဆိုင်ကိုလာရောက်ဖျက်ဆီးခဲ့တယ်လို့မိသားစုဝင်တွေကပြောပါရယ်ဖန်ဆီးခံထားရတဲ့ဦးအောင်လွင်ဟာကျန်းမာရေးမကောင်ဖြစ်နေတယ်လို့မိသားစုဝင်တွေဟာလည်းအခုဆိုရင်နေဖို့အိမ်မရှိကျန်းမာရေးအတွက်ထပ်ပြီးငွေကုန်မခံနိုင်တော့တဲ့အတွက်အမုန့်ကိုကြေအေးပေးဖို့အထီးတောင်းဆိုထားတယ်လို့လည်းပြောပါရယ်ပြီးခဲ့တဲ့2015ခုနှစ်ကအဲ့ဒီမြေနေရာကိုဆောက်လုပ်ရေးဝန်ကြီးဌာနပိုင်ဆိုပြီးနေအိမ်ပိုင်ရှင်တွေကိုတရားစွဲဆိုခဲ့ရမှာဆောက်လုပ်ရေးဝန်ကြီးဌာနကအထောက်အထားတစုံတရာမပြနိုင်ခဲ့လို့တရားရုံးကပေးချခဲ့ပြီးဖြစ်တယ်လို့လည်းသိရပါဗျ။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။စစ်ကောင်စီရဲ့လုံခြုံရေးတင်းကျပ်နေတဲ့ကြားကပဲရန်ကုန်၊မုံရွာ၊ဒဝေနဲ့တခြားမြို့အသီးသီးတို့မှာဇူလိုင်9ရက်နေ့အချိန်အမှန်အဖြစ်လူငယ်တော်လှန်ရေးအင်အားစုတွေဟာစွန့်စွတ်စားစားနဲ့လှုပ်ရှားမှုတွေလုပ်ခဲ့ကြပါတယ်။ရန်ကုန်မြို့မှာဆိုရင်စစ်အာဏာရှင်စံကြည်ရေးရန်ကုန်အင်အားစု Anti Gender Alliance ရန်ကုန် AGAY အဖွဲ့နဲ့ Falcon Revolutionary Team အဖွဲ့တို့ကလှုပ်ရှားမှုတွေပြုလုပ်ခဲ့ကြသလိုစကိုင်းတိုင်းမုံရွာတနင်္သာရီတိုင်းတဝေမြို့တွေမှာလည်းဇူလိုင်9ရက်အထိအမှတ်အဖြစ်စစ်အာဏာရှင်စနစ်စံကြည်ရေးလှုပ်ရှားမှုတွေကိုပြုလုပ်ခဲ့ကြပါတယ်။လွန်ခဲ့တဲ့1962ခုနှစ်ဇူလိုင်လ9ရက်နေ့မှာစစ်အာဏာရှင်ဗိုလ်ချုပ်မှုကြီးနေဝင်ရဲ့စစ်အာဏာသိမ်းတာကိုဆန့်ကျင်ကန့်ကွက်ဆန္ဒပြတဲ့တက္ကသိုလ်ကျောင်းသားကျောင်းသူတွေကိုဖမ်းဆီးတပ်ဖြတ်ပြီးကျောင်းသားသမဂ္ဂအစအဦးကိုပါမှိုင်းခွေးဖြိုခွင်းဖျက်ဆီးခဲ့လို့ဒီနေ့ကိုအောက်မေ့တတိယရက်အနေနဲ့အခုလိုကျင်းပတာဖြစ်ပါတယ်။ထိုင်းနိုင်ငံမေဆောက်မြို့မှာလည်းရွှေပြောင်းမြန်မာကျောင်းသားတွေကို
7 July လို့ဖြစ်ပေါ်လာရတဲ့ဆိုတာကိုမြန်မာပြည်သားများအရေးပူးတည်လှုပ်ရှားမှုကော်မတီ JACBA နဲ့ပဲခူးတက္ကသိုလ်ကျောင်းသားများတမကကဟောပြောပွဲတွေလုပ်ပေးခဲ့တယ်လို့သိရပါဗျ။ Iceland နိုင်ငံရီကြာဘက်မြို့တော်အနီးတစ်ဝိုက်မှာရှစ်ပြင်းငလျင်ငယ်တွေလှုပ်ခတ်နေတာအချိန်ပေါင်း1600အထိရှိနေတဲ့အတွက်မီးတောင်ပေါက်ကွေးဖို့တေချာပေါက်ဖြစ်လာနိုင်တယ်လို့ Iceland မိုးလေဝသဌာနကသတိပေးချက်ထုတ်ပြန်ထားပါဗျ။ပြီးခဲ့တဲ့အင်္ဂါနေ့ညနေ၄နာရီကစပြီးဖာဂရာဒီတောင်အောက်ခြေကစတင်လှုပ်ခတ်ခဲ့တာလို့ဆိုပါရယ်အဲ့ဒီတောင်ဟာအိုင်စလန်တောင်ဘက်စွန်းရေဂျာနဲ့ကျွန်းစီပေါ်ကမီးတောင်ကျောမှာရှိပြီးလွန်ခဲ့တဲ့နှစ်နှစ်ကပေါက်ကွဲမှု၂ချိန်ဖြစ်ပွားခဲ့မှုပါရယ်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာပါကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube, Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narisia သတင်းဌာနကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးမှရှင်လန်းကြပါစေရှင်။